Hello မင်္ဂလာခင်ဗျဟုတ်ကဲ့ကျွန်တော်ဒီနေ့ပြောတော့မယ်ဒီ page အကြောင်းဖြစ်ပါတယ်ဒီ page ရဲ့ issue ကသူ့ရဲ့ Facebook page ကိုလေအဝိုင်အောင်ဖြစ်နေအဲ့ဒီအဝိုင်အောင်နဲ့အစင်းအောင်ဖြစ်အောင်ဘယ်လိုမျိုးလုပ်သွားရမလဲဆိုတော့ဥစားပတ်တဲ့ဒီနေ့ဒီအားလုံး step by step လို့ပြီးကျွန်တော်ပြောပြမယ်ပြီးလို့ရှိရင်ဒီ page မှာဘယ်လိုအမှားမျိုးတွေလုပ်မိအဲ့ဒါကြောင့်ဒီ page မှာ page ကိုလေအဝိုင်အောင်ဖြစ်သွားခဲ့တယ်ဆိုတော့ဥစားပတ်တဲ့အားလုံးကျွန်တော်ရှင်းပြလုပ်ပြပေးသွားမယ်အဲ့အတွက်ဒီ page owner ကျွန်တော်စကားပြောပြတဲ့ဆိုမှဒီ page owner ကျွန်တော်ပြောသူ့ရဲ့ page content နဲ့သူ့ရဲ့ကိုယ်ပိုင် content ဖြစ်တဲ့ original content ဖြစ်တဲ့အခြားလူရဲ့ content အခြားလူရဲ့ copy content ပါညာဘာတစ်ခုမှမတင်ထားတဲ့အတွက်သူ့ရဲ့ page မှာဘာကြောင့် page quality အောင်အောင်ဖြစ်တော့ခဲ့တယ်ဘာကြောင့် straight လာတယ်ဆိုတော့ဥစ္စာနဲ့ပတ်သက်ပြီးနားမလည်မှုပေါင်းများစွာဖြစ်နေအဲ့ဒီဥစ္စာနဲ့ပတ်သက်ပြီးဒီနေ့ဒီအားလုံးတစ်ခုမှချင်းရှင်းပြပေးတော့မယ်တကယ်လို့လူကြီးမင်းတို့ page မှာဒီမျိုးကိုယ်ပိုင် content တင်လာတဲ့ page quality အောင်အောင်ဖြစ်တော့ခဲ့တယ် page မှာ error တစ်ခုတက်တော့ခဲ့လို့ဆိုရင်ဒီ video ဆုံးအောင်ကြည့်ပေးပါဘာလို့ဆိုဒီ video ကျွန်တော်အားလုံး full knowledge sharing လုပ်ပြီးကျွန်တော်ရတော့ကျွန်တော်အဲ့ဒါကျွန်တော် page owner ပြောတယ်သူရဲ့ page quality ကျွန်တော်တစ်ချိန်တော့ပြမယ်ကျွန်တော်ဒီမှာ page quality အောင်အောင်ဖြစ်နေ page quality အောင်အောင် outlet မှာကျွန်တော် violation ဆိုပြီးလာထားပဲဒီ violation ပဲချင်းမလာဆိုကျွန်တော်ကိုယ်ပိုင် content မဟုတ်ဘဲနဲ့အခြားလူရဲ့ content ယူမှာ third party ခွင့်ပြုမရှိဘူးသူတို့ content ယူပြီးသုံးမယ်ဆိုရင်အဲ့မှာ violation လာပါတော့ဒါပေမဲ့ဒီ page owner ရှင်းရှင်းတစ်ခုပဲပြောလို့ရှိရဲအခြားလူရဲ့ content တွေနဲ့ဘာတစ်ခုမှမတင်သူရဲ့ကိုယ်ပိုင် content တင်တဲ့ original genuine content တင်တဲ့တော့သူရဲ့ page မှာဘာကြောင့်ဒီ problem လာရလဲဒီ problem ရဲ့အဖြေကျွန်တော်အားလုံးကျွန်တော်ပြောပြပေးသွားမယ်ဖြေရှင်းတော့ပြတော့အဲ့ဒါကျွန်တော်အရင်ဆုံးဒီ content တစ်ခုကျွန်တော်နေတော့ကျွန်တော်ဘယ်အတွက်ကြောင့်သူက intellectual property လာတယ် violation လာတယ်ဆိုတော့ဥစ္စာပတ်ပြီးအားလုံး detail လို့ပြီးကျွန်တော်ရှင်းပြပေးမယ်ကျွန်တော်ကြည့်မှဆိုဒီ content အတွက်သူစာဒီ intellectual property violation ဆိုပြီးထိထားမှာကျွန်တော်ဒီမှာကျွန်တော် violation detail ရှိရပြီးရင် this content was reported for intellectual property violation ဆိုပြီးလာထားပဲဒီလိုမျိုး content ကိုဒီမှာ repeated violation ထက်ခါတလဲလဲအမိုင်းလုံးမျိုးဆိုရင်ကျွန်တော် page အချင်းမျိုး delete ဖြစ်သွားနိုင်တယ်ဆိုမှသူက3ပေးတဲ့ warranty ပေးတဲ့အနေရှိပါတယ်ကျွန်တော်ဒီမှာကြည့်မှဆိုရင်ဒီ page owner စကားကျွန်တော်ပြောတဲ့ဒီ page owner ပြောဒီ content သူကိုယ်တိုင်ရေးပြီးတင်ထား content ဖြစ်တဲ့ဒါပေမဲ့ဘာကြောင့်ဒီလိုမျိုးဖြစ်တယ်ဆိုတော့သူကိုယ်တိုင်လည်းမသိဘူးဖြစ်နေဒါပေမဲ့ဒီ page owner နဲ့ကျွန်တော် form မှာစကားပြောအသေးစိတ်ကျွန်တော်စကားပြောတဲ့အသေးစိတ်ကျွန်တော်မေးမြန်းတဲ့ဒီ page owner ကျွန်တော်ပြောတယ်သူတင်ထား content ကိုသူကိုယ်တိုင် copy လုပ်ပြီးသူရဲ့page မှာပြန် page လို့ဟိုနာဒီနဲ့ edit လုပ်ပြီးတော့တင်တော့တယ်ပြောအဲ့ဒီတော့ကြောင့်ဒီ straight လာတာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီဥစ္စာဘယ်လိုမျိုးလုပ်သွားလဲဆိုတော့ဥစ္စာအားလုံးနားလဲသဘောပေါက်ကျွန်တော်လက်တွေ့ချက်ကျွန်တော်လုပ်ပြီးကျွန်တော်တက်ပြမယ်နောက်ထပ်သူရဲ့ page အမှားရှိအဲ့ဒီအမှားကျွန်တော်အားလုံးထောက်ပြပေးမယ်ကိုယ်ပိုင် live stream မှာလည်းဘယ်လိုမျိုး and original ဖြစ်တော့ခဲ့တယ်ဆိုတော့ဥစ္စာလက်ပတ်အားလုံးကျွန်တော်ပြောအဲ့တော့ကျွန်တော်သူရဲ့ page home ကျွန်တော်တစ်ချက်ပါမယ်ကျွန်တော်ဒီမှာကျွန်တော်ဒီ page content သူကိုယ်တိုင် copy လုပ်ပြီးဘယ်လိုတင်လဲဆိုတော့ဥစ္စာနဲ့ပတ်သက်ကျွန်တော်အားလုံးကျွန်တော်ပြောပြဒီဥစ္စာဒီပထမတစ်ခေါက်တင်နေတဲ့ content တော့ဒီမျိုး copy ဆွဲလိုက်တယ် copy ဆွဲပဲပြင်နောက်တင်နေပြန်တော့ locate post edit တင်နေတူတစ်ချက်ပြန်သွားတော့ဗောနော် post edit တင်နေရောက်လိုက်ဒီမှာသူ page လို့တယ် page လို့ပြီးမှသူလိုချင်တဲ့ဥစ္စာပေါ့ဒီနားလေးမှာနည်းနည်းလေးဖြတ်လိုက်တယ်သူရဲ့ sign နာမည်ပါညာထည့်လိုက်တယ်ပြီးလို့ရှိရင်သူရဲ့ phone number ပြီးတဲ့အယောင် color ပဲချင်းမှာပါလာမှာဆိုတော့ဥစ္စာနဲ့ပတ်သက်သူနည်းနည်းပဲ edit လုပ်တော့နော်ဥပမာအဖြစ်ဒီ 1gs ဆိုတဲ့နေရာဒီလိုမျိုးဒီ highlight လုပ်ပြီးဒီလိုမျိုးဖြတ်သွားပြီးဒီနေရာစာတန်းတစ်ခုထည့်ပြီးတော့ page လုပ်ပြီးတင်တယ်အဲ့လိုမျိုး page လုပ်ပြီးတင်လို့မရဘူးတကယ်လို့အဲ့လို page လုပ်ပြီးတင်လို့ဒီ page and original ဖြစ်တယ်ဘာလို့လဲတစ်ခေါက်တင်တဲ့ content က original ဖြစ်တယ်အဲ့ဒီဥစ္စာပြန် copy လုပ်ပြီး edit လုပ်ပြီးတင်တော့အဲ့ဒါ and original ဖြစ်တော့ reuse content repurpose content ဖြစ်တော့အခြားနေရာမှာသုံးပြီးသား content တော့တစ်ခေါက်သုံးပြီးသား content နောက်တစ်ခေါက်ယူသုံးပြီးအတွက်မျိုးသူရဲ့ page မှာand original ဖြစ်မှာသူက report ထိတယ်သူ page content နဲ့သူကိုယ်တိုင် report ထိတယ်ပြ Facebook system မှာ automatic ပေးတဲ့အတွက်သူရဲ့ page ဒီလို page quality အောင်အောင်ဖြစ်တော့ခဲ့ပါတော့နောက်တစ်မျိုးရှိအောင်လားတကယ်လို့အဲ့လိုမျိုးပဲရေးပြီးတင်ချင်တဲ့တစ်ခါတည်းဒီလိုစာအားလုံးရေးပြီးတင်တော့ဖို့အရင်တင်တယ်အရင်ကြာတယ်ဒီ similar ပုံစံမျိုးဒီပုံစံနဲ့ done လို့တင်သွားချင်တယ်ဆိုဘယ်ပုံစံတင်သွားမလဲဆိုတော့ဥစ္စာပတ်သက်ကျွန်တော်ပြောချင်တယ်တကယ်လို့ကအစ်စ်ရေးဖို့နိုင်တော့အစ်စ်တစ်ခါရေးပြီးတင်တော့လို့ရတယ်ဒါမှမဟုတ်တစ်ခေါက်ရေးထားမျိုး page လုပ်ပြီးသွားချင်တယ်ဆိုအဲ့ဒီဥစ္စာဘယ်လိုမျိုးလုပ်သွားမလဲဆိုတော့ဥစ္စာပတ်သက်ကျွန်တော်ပြောမယ်အဲ့တော့ကျွန်တော်ဒီမှာကျွန်တော် phone မှာဖြစ်ဖြစ်ကျွန်တော် laptop မှာဖြစ်ကျွန်တော်ဒီ tab တစ်ခုဆိုရှိရဒီလို tab မှာတစ်ခေါက်ရေးပါဒီမှာပေါ့နော်ဒီနေ့မှာတစ်ခေါက်ကိုယ်တိုင်ရေးပါ original ကိုယ်တိုင်ရေးပါ copy လုပ် page လုံးဝမလုပ်ပါနဲ့ဒီနေ့ကိုယ်ပိုင်ရေးပြီးတော့ကိုယ်ပိုင်ရေးပြီးတော့လို့ရှိရင်ဒီဥစ္စာပြန်မှာ copy ဆွဲပြီးမှကိုယ့်ရဲ့ Facebook page လုပ်ပြီး edit လုပ်ပြီးတင်တော့လို့ရှိရင်အဲ့လိုမျိုး copy လုံးဝမထိပါဘူးထက်ခါတလဲလဲဒီလိုမျိုးဒီ content တစ်ခုပဲ copy လုပ်ပြီးခုနကဒီနဲ့ edit လုပ်ပြီးတင်တော့လို့ရတယ်ဒီပုံစံအတူတူမတင်ချင်ဘူးဆိုရင်အဲ့ဒါ edit လုပ်ပြီးတင်တော့ရတယ်ဒီလိုကျတော့လုံးဝ copy strike ဘာနဲ့တစ်ခုမှမလာဘူးတကယ်လို့ page မှာရေးထားပြီးသားဥစ္စာပဲ copy လုပ်ပြီးမှ edit လုပ်ပြီးပြန်တင်တော့အဲ့ဒီ and orange ဆိုပြီးအဲ့ဒီမျိုးဆိုလုံးဝတင်လို့မရဘူးဒီ page owner issue ကအဲ့ဒီပုံစံဖြစ်တော့ပါနော်ကိုယ်ပိုင် content ဖြစ်တဲ့ and original ဖြစ်တော့သူ page မှာ follower လည်းအရင်များတဲ့အတွက်အရင်ကစိတ်မကောင်းဖြစ်ပါတယ်ဒီဥစ္စာဘယ်လိုမျိုးပြုပြင်သွားရမလဲဆိုတော့ဥစ္စာလည်းဒီ video မှာအားလုံးကျွန်တော်ပြောပြပေးသွားမယ်အဲ့တော့သူရဲ့အမှားနောက်တစ်ခုရှိအဲ့ဒီအမှားလည်းလူတိုင်းလို့ဖြစ်တဲ့အမှားကြောင့်အဲ့အမှားကိုလည်းကျွန်တော်တစ်ချိန်တော့ပြမယ်အဲ့တော့ကျွန်တော်နည်းနည်းအောက်ဆင်းသူ live လွှင့်လာတဲ့ video တစ်ခုရှိအဲ့ live stream ဟောက်ကျွန်တော်တစ်ချိန်တော့ပြမယ်ဒါကြတော့ဒီ page owner ကိုယ်ပိုင် live stream ဖြစ်ပါတယ်အခြားလူရဲ့ copy content ဘာတစ်ခုမှတင်သူရဲ့ကိုယ်ပိုင် live stream ဖြစ်တယ်ဒီ live stream မှာလည်း
copyright ထိနေပဲဒီကိုပိုင် lash twin လွှင့်တယ်ဘာကြောင့် copyright ထိလဲဆိုတော့ဥစားဒီဗီဒီယိုကျွန်တော်အသေးစိတ်လုပ်ပြီးကျွန်တော်ပြောပြမယ်ကိုပိုင် lash twin တင်ပြီးဈေးရောက်တဲ့လူတွေအတော်များများအမားရဲ့လုံးမြဥစားကျွန်တော်ပြောပြမယ်သူတို့ lash twin လွှင့်တဲ့အခါမှာသူအနောက်မှာတချင်းလေးဖွင့်နေရှိ background တချင်း DJ mix တချင်းဘာညာဒီလိုမျိုး YouTube channel download ဆိုပြီးဒီလိုမျိုးဒီ cassette နဲ့ဖုန်းနဲ့အဲ့လိုမျိုးဖွင့်နေရှိအဲ့လိုမျိုးဖွင့်လို့ရှိရင်တော့ background မှာတော့ copyright ထိပါအဲ့လိုကျွန်တော် background တချင်းဖွင့်လို့မရပါဘူးဒီကိုယ်တိုင် lash twin လုပ်ပြီးတင်တယ်ကိုယ်အတန်နဲ့ကိုတင်တယ်ကိုရုံနဲ့ကိုတင်တာဆိုလုံးဝ original ဖြစ်တဲ့ journey ဖြစ်တဲ့ဒါပေမဲ့တချင်းမှာတော့ copyright ဖြစ်တဲ့အခြားလေးတချင်း UV သုံးထားတဲ့ UV ဖွင့်ထားတဲ့အတွက်ကြောင့်ဒီ Facebook system နဲ့ family တော့အချိန်မှာဒီ page ကို report ပေးပါတယ်ကိုယ်ပိုင် content ဖြစ်တဲ့အဲ့လို report ပေးတော့ပြန်မယ်တကယ်လို့ကျွန်တော် page မှာဒီတချင်းဘာညာထည့်ချင်တဲ့ lash twin တဲ့ခါမှာတချင်းဘာညာထည့်ချင်တဲ့ဆိုရင်အခြား website နဲ့ download မဆိုရင် YouTube channel နဲ့ no copyright တချင်းကျွန်တော် UV သုံးလို့မရဘူးFacebook page အတွက်တည်တံ့ရှိအောင် edit creator studio သွားပြီးမှအဲ့ထက်မှာ creativity tool ရှိ edit creativity tool တို့တစ်ချက်နဲ့လည်းအဲ့မှာ sound quality ရှိ edit sound quality တဲ့ no copyright တချင်းအားလုံး download ဆိုပြီးဒီ page မှာယူသုံးလို့ရပါတယ်တခြား platform တခြား website တချင်းလုံးဝယူသုံးလို့မရဘူးတကယ်ကျွန်တော် lash twin လွှင့်ပြီးသွားပြီးဆိုရင်ကျွန်တော်ပြန် edit လုပ်ပြီးအဲ့တချင်းပြန်ထည့်တော့လို့ရတယ် lash twin လွှင့်တဲ့ခါမှာတချင်းမဖွင့်ဒီတိုင်း lash twin လွှင့်ပြီးသွားတာပို့ပြီးကောင်းတယ် lash twin လွှင့်ပြီးသွားတဲ့အချိန်မှာ edit လုပ်ပြီးတချင်းဘာညာညက်ပြီးထည့်တော့ပြီး decoration title ခေါင်းစဉ်တက်အားလုံးပြပြဝလို့ပြီးထည့်ပါဒီ lash twin လွှင့်မှာလည်း is twin address ကမှရှိအောင်ပဲတနည်းအားဖြင့်ပြောမှဆိုရင်တော့ဒီ lash twin လွှင့်တဲ့ခါမှာဇင်အောင်နဲ့တမျိုးအမြဲရလို့ lash twin နဲ့လွှင့်တဲ့ဗီဒီယိုတွေ is twin address ကမှရှိအောင်ပြီးအဲ့တော့တစ်စက်နောက်တနည်းနဲ့ business ဝင်တော့ရှိအောင်ဒီ lash twin နဲ့ဝင်တဲ့ business unlimited ပေါ့နော်ကိုလွှင့်လို့ကိုရဲ့ဗီဒီယို title ဖြစ်လို့ဝင်ရပါတယ်ခင်ဗျာဟုတ်ဒီဥစ္စာနားလေတော့ပေါ့ကျွန်တော်ဒီ page ကိုဘယ်လိုပြုပြင်သွားရမလဲဆိုတော့ဥစ္စာနဲ့ပတ်သက်အားလုံး step by step လို့ပြီးကျွန်တော်ပြောပြတော့မယ်ဒီ page မှာအားလုံးကိုယ်ပိုင် content ဖြစ်တယ်အဲ့လိုမျိုးပေါ့နော်အခုတော့ဒီစာသားတွေဆိုအဲ့လိုမျိုးသူတစ်ခေါက်တင်တဲ့စာသားကိုယ်တိုင် copy လုပ်ပြီးပြန်တင်တဲ့အတွက်ကြောင့်အဲ့ဒီစာသားနဲ့အားလုံးဖြတ်ချပြရမယ်ဒီ page မှာပထမတစ်ခေါက်တင်တဲ့ original content ထားပြီးမှအားလုံးဖြတ်ချပြရမယ်ပြီးလို့ရှိရင်ဒီ page မှာရှိတဲ့ဒီဗီဒီယိုဒီ lash twin လွှင့်ထားတဲ့ဗီဒီယိုမှာအားလုံးဖြတ်ပြီးတော့သူ့ရဲ့အနောက်မှာအားလုံးက background တစ်ချင်းပါပါဒီ page မှာကျွန်တော်ဖွင့်ကြည့်ပြီးပါပြီဒါပေမဲ့ဒီမှာကျွန်တော်ဖွင့်ပြရင်ကျွန်တော် page မှာ issue တက်မယ်ဆိုတဲ့အတွက်ကျွန်တော်မဖွင့်ပြတော့ဘူးဒီ page မှာရှိတဲ့ lash twin ဗီဒီယိုမှာအားလုံးဖြတ်မှာတကယ်လို့ဖြတ်ဖို့ရနှမျောတဲ့ဆိုရင်ဒီဗီဒီယိုအားလုံး download ဆွဲပြီးအဲ့နောက်က background တစ်ချင်းအားလုံးဖြုတ်ပြီးမှဒီ creator studio ထဲက no copyright တစ်ချင်းကို download ဆွဲပြီး edit လုပ်ပြီးထည့်တော့အဲ့လိုထည့်တော့မှပြန်တင်တော့လို့ရပါတယ်ဒီဥစ္စာအိမ်မှာဖြတ်တော့ပြီးမှပြီးမှဒီ page ဘယ်လို appeal ပို့ရမှာလဲဆိုတော့ဥစ္စာပတ်သက်ကျွန်တော်ပြောပြမယ်အဲ့တော့ကျွန်တော်ဒီမှာ asset 38ဒီ asset လေး30ကျွန်တော်နှိပ်ပြီးကျွန်တော်ဒီမှာ delete ပို့ဆိုပြီးဖြတ်တော့ရလို့ဒါမှမဟုတ် creator studio ထဲနဲ့ဒီ publishing ကနေကျွန်တော်အားလုံး tick mark လုပ်ပြီးအားလုံးကျွန်တော် delete all လုပ်ပြီးဖြတ်တော့ပြီးမှဒီ page မှာကိုယ်ပိုင် content တရက်ကိုတပုတ်အနေနဲ့နှစ်ပတ်သုံးပတ်တင်တော့ပြီးမှအဲ့ဒါမှလည်းကျွန်တော်ဒီ page affiliate ပို့ရမယ်အဲ့ဒီ affiliate ပို့ဖို့ဘယ်လိုပို့ရလဲဆိုတော့ဒီဗီဒီယိုအား sample လုပ်ပြီးကျွန်တော်ပြောပြပေးတော့မယ်ပြီးလို့ရှိရင် Facebook team နဲ့ဘယ်လို contact လုပ်ပြီးကျွန်တော်ဘယ်လိုမျိုးစကားပြောမယ်ကျွန်တော် page မှာ original content ရှိ copy content ပတ်သက်ဘာမှမရှိသူတို့လာကြည့်တယ်သူတို့လာ check လုပ်တဲ့အခါမှာလည်း copy content ပတ်သက်လုံးဝမတွေ့ခဲ့ဘူးဆိုဒီ page quality အဝယ်လုံးဝအစင်းအပြန်ဖြစ်အောင်လုပ်ပေးတော့ခဲ့ပဲအဲ့လိုအစင်းအောင်ဖြစ်တော့ခဲ့တဲ့ဒီ page မှာတင်တဲ့ content တွေမှာအားလုံးက follower အဟောင်းတွေစီပဲမဟုတ်ဘဲနဲ့ follower အသစ်တွေစီတော့ရအောင်ပို့ပေးတယ်ကိုယ့်ရဲ့ follower မဖြစ်သေးတဲ့လူတွေစီလည်းအားလုံး suggestion လုပ်ပေးတယ်အဲ့လိုရအောင်ပို့ပေးတဲ့ကြောင့်ဒီ page မှာပို့ပြီးစေအောင်ကောင်းတယ်အဲ့တော့ကျွန်တော်ဘယ်လို affiliate ပို့တိုင်းမှာဆိုတော့ဥစ္စာပတ်သက်ကျွန်တော်ပြောပြမယ်ကျွန်တော်ဒီမှာရှိရပါတော့ link တစ်ခုကျွန်တော်ဖွင့်လိုက်တဲ့ရှိဒီမှာ copyright affiliate link ဆိုရှိဒါလေးကျွန်တော်တစ်ချက် copy ဆွဲမယ်ပြီးရင်ကျွန်တော်ဒီမှာ tab အသစ်မှာကျွန်တော်ဖွင့်လိုက်ပါမယ်တချို့ကကျွန်တော်ပြောကြတယ်တချို့ကျွန်တော်စကားပြောရမြန်တယ်ကျွန်တော်စကားပြောတာအတန်မပြူပါညာပြောကြဥစ္စာရှင်းမှတိုင်းအဲ့ဒီဥစ္စာထားလိုက်ပါကျွန်တော်ဗီဒီယိုတင်တဲ့ဥစ္စာကိုအဓိကနားလေတော့ပေါ့ပေါ့အရေးကြီးပါတယ်ကျွန်တော်တိုင်းသားလူမျိုးတယောက်အတွက်ကျွန်တော်စကားပြောနည်းနည်းဝဲပါတယ်အဲ့အတွက်ကျွန်တော်လုံးဝပို့ပြီးပြည်ပြန်ကျွန်တော်စူးစမ်းပြီးတော့ပါမယ်ကျွန်တော်ဒီနေရာရောက်လာမယ်ဒီနေရာရောက်လာလို့ရှိရင်ကျွန်တော်ဒီမှာဒီစာအားလုံးဖတ်တော့ပြီးကျွန်တော် from ဆိုတဲ့နေရာကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်ကျွန်တော်ဒီမှာဒီနေရာရောက်လာမယ်အဲ့ from ကျွန်တော်နှိပ်လိုက်ရှင်ဒီမှာ corporate affiliate content from ဆိုတော့ကျွန်တော်တစ်ချက်နှိပ်ရအောင်ပါဆိုရင်သူရဲ့ page code အဝယ်အောင်ဖြစ်မှာ violation copy strike tag ကတည်းက Facebook system နဲ့ already ပြီးထားတဲ့အတွက်ကျွန်တော်ဒီနေရာတစ်စကျွန်တော် affiliate ပို့ရအဲ့ဒီ affiliate ပို့ပြီးဆိုရင်ကျွန်တော်ဒီ Facebook support ဒီနေ့ကျွန်တော် contact လုပ်သွားရပါမယ်အဲ့ဒီက sample အနေနဲ့ကျွန်တော်ဘယ်လိုမျိုးလုပ်သွားမလဲဆိုတော့ဥစ္စာပတ်သက်ကျွန်တော်ပြောပြဖြစ်ပါတယ်ဒီနေ့ကျွန်တော်အားလုံး highlight ပို့တဲ့အနေနဲ့လုပ်ပြီးကျွန်တော်ပြောပြဒီနေ့ကျွန်တော် patient name ထည့်မယ်ဒါမှမဟုတ်ကျွန်တော်ဒီ affiliate ပို့မဲ့ account ရဲ့ name ထည့်မှာကျွန်တော်ဒီ Facebook person account name ထည့်မယ်ပြီးရင်ကျွန်တော်ဒီမှာလက်ရှိကျွန်တော်သုံးတဲ့ဥစ္စာပေါ့နော်လက်ရှိကျွန်တော်သုံးတဲ့ email ထည့်မယ် email ဆိုတော့ဒီကျွန်တော်တို့ဒီ Facebook account ကိုဖွင့်ထားတဲ့ email ချက်မဟုတ်ပါအခြား email ဆိုလည်းရပါတယ်ကျွန်တော်လက်ရှိသုံးတဲ့ email ကိုကျွန်တော်ထည့်ရမှာထည့်ပြီးသွားပြီဆိုကျွန်တော်ဒီနေရာမှာ
ဒီနေ့တစ်ချက်ကျွန်တော်ဒီ page URL ထည့်မယ် page URL ထည့်ပြီးကျွန်တော်ဒီမှာကျွန်တော်ဒီဖြစ်ပြတဲ့ issue နဲ့ပတ်သက်ပြီးကျွန်တော်ဒီမှာရေးပြီးတော့ကျွန်တော် page ကိုအဝါဖြစ်နေတယ်ကျွန်တော် page မှာဆက်လက်ပြီးအမားတွေမရှိတော့ဘာညာဆိုတော့ဥစ္စာနဲ့ပတ်သက်ပြီး Facebook by mistake ကြောင့်မို့ဒီနေ့မှာကျွန်တော် page ကို issue ဖြစ်တော့ခဲ့တယ်ဆိုတော့ဥစ္စာနဲ့ပတ်သက်ပြီးအဲ့ဒါကျွန်တော် page ကိုလည်း allocation နဲ့ထုတ်ပြီးကျွန်တော် page မှာ original content ရှိတော့ by mistake ဆိုပြီးရေးပြီးမှကျွန်တော်ဒီ effect တော့ပြရမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့မှာအခု page ကိုလည်းအနီးဖြစ်တဲ့ဥစ္စာရဲ့ screenshot ဆွဲပြီးဒီနေ့ထည့်မယ်ဒီနေ့ထည့်ပြီးတော့ပြီးပြီဆိုလို့ရှိရင်အားလုံးဆိုရင်ကျွန်တော်ဒီတစ်ချက်နေမယ်တစ်ချက်နေပြီကျွန်တော်ဒီမှာ sign ပေါ့နော်ကျွန်တော်ဒီကိုယ့်ရဲ့နာမည်ရေးထည့်ပြီးကျွန်တော်ဒီက send ဆိုတော့ဥစ္စာပြန်အဲ့ဒီ send ဆိုတော့ point Facebook ရဲ့ team တွေ review တွေရောက်တော့မယ်အဲ့ review တွေရောက်တဲ့ Facebook team ကကျွန်တော် page ကိုလာပြီး check လုပ်မယ်ကျွန်တော်ဒီမှာ URL ထည့်မယ်နော် URL ထည့်မှလည်းသူကကျွန်တော် page ကိုလာပြီး check လုပ်မယ်အချိန်မှာ copyright content နဲ့ပါတစ်ခုမှမရှိအားလုံးက original content ဖြစ်တဲ့ genuine content ဖြစ်တဲ့ background အချိန်မှာ copyright မရှိစာတိုင်းလောက်ခုန copy လုပ်ပြီး page လုပ်ထားတဲ့ edit လုပ်တာဘာတစ်ခုမှမရှိအားလုံးက original ပဲဖြစ်ပြီးဆိုလို့ရှိရင်တော့ဒီ page ပြန်ဆင်းအောင်လုပ်ပြတယ်အဲ့ဒီဥစ္စာမဖြစ်သေးဘူးဆိုလို့ရှိရင်ကျွန်တော်ပြန် Facebook team နဲ့ contact လုပ်ပြီးကျွန်တော်စကားပြောရစီ live chat လုပ်ပြီးကျွန်တော်စကားပြောရစီအဲ့လိုပြောလို့ရှိရင်သူကချက်ချင်းကျွန်တော် page ကိုလာကြည့်ပေးတယ်လုပ်ပေးတယ်ပြုပေးတယ်အဲ့ဒါဆိုကျွန်တော် page လုံးဝကောင်းခဲ့ဒါပေမဲ့အခုအချိန်မှာငပိကလာအချိန်ကမှနည်းနည်းလေးတော့ပူကြတတ်ပါနော်ဟုတ်ကဲ့ကျွန်တော်ဒီ video မှာကျွန်တော် highlight ပုံစံအနေနဲ့ပြောပြဖြစ်ပါဘာလို့ဆိုကျွန်တော်ဒီ page ရဲ့ content ကျွန်တော်အားလုံးဖြတ်ပြီးအားလုံးလုပ်ပြီးသွားပြီးဆိုမှတန်းကျွန်တော် affiliate ပို့တော့မှာဖြစ်ပါတယ်အဲ့ဒီတော့မှာပါခင်ဗျာဟုတ်ကဲ့ဒီနေ့ဒီလောက်ပါပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်